ကတော့ຫນွေဦးရဲ့နူးညံ့တဲ့အလင်းဆက်လေးတွေနဲ့မင်းရဲ့မာကျော်ရဲ့ရေခဲပြင်ကိုအရေးဖြောရင်ခဲ့ရမြတ်တာနဲ့တော့တုံးအောင်ရဲ့ကန်ရရတွေကတစ်ပင်တော့အမြင့်တွင်နိုင်တယ်လို့ငါမှားရွစွာယုံကြည်ခဲ့မိရဲ့ဒါပေမဲ့မင်းရဲ့တူကြော်ထဲမှာမြတ်တာတကူကိုလက်ခံကမပါလာဘူးငါရွှေနဲ့ဆေးချပြီးလဲမင်းရဲ့ပင်ကိုအရာကညူမဲတဲ့ရှိပုံကြီးပဲငါပန်ပြိုပြီးလဲမင်းရဲ့မြေစီလာကစားငယ်ရည်နေစိတ်ထွက်နေစေပီစာဆိုတာဒီရနေထဲမှာထွင်းတူထားတဲ့ကြောက်စာတစ်ချက်နူးညံ့တဲ့လက်ဆောင်လေးနဲ့ပုတ်တက်ယုံနဲ့စာရာတွေကပြောင်းလဲမသွားဘူးငါရဲ့စေတနာတွေကကြောက်စိတ်ခဲပေါ်ရေလောင်တလို့ပဲအော်ရှိကိုဖောက်ဝင်တာပဲပြီးတော့လွှဲစင်ကောင်းတယ်အခုတော့ငါတီးလိုက်ပြီတချို့တော့အမောင်တို့တွေကမီးရင်ပနလုံးတွန်းတွန်းမလင်းနိုင်ဘူးဆိုတာမေတ္တာဆိုတာအရာကိုပြုပြင်နိုင်တဲ့နှစီမဟုတ်ဘူးမင်းရဲ့ဗီဇာဆိုတာငါရဲ့ရှင်းရှင်းမေတ္တာကိုတော့အစာအဖြစ်ဝါမြစ်ပြလိုက်ပြီလက်လျှော့လိုက်ပြီပြုပြင်မရတဲ့ပုံပြက်တန်းပြက်တန်ကြီးတက်စိတ်ထက်တွေငါရဲ့မေတ္တာကိုသိသိပြီးငါကငါပဲပြန်ရှစ်ဖို့ဆုံးဖြတ်လိုက်တယ်ဘာလို့လဲဆိုတော့ပုတ်တိုးနေတဲ့အမြစ်ကိုရှီလောင်းနေရတာဟာငါရဲ့အချိန်ကိုတက်ဖြတ်နေရတဲ့အတူတူပဲမဟုတ်လားအာရွန်